အားလုံးပဲမင်္ဂလာပါ iFM မြန်မာ audio book channel မှာကြိုဆိုပါရစေ။ကျွန်တော်ကဖတ်ပြပေးမယ်ဝတ္ထုတူကတော့ Franz Kafka ရဲ့ meditation ကိုဆရာမြန်တန်းဘာသာပြန်မှတ်ချက်ရေးတိဖြတ်ထားတဲ့တမာတိ၌တည်ခြင်းဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။တမာတိ၌တည်ခြင်းဤကောင်းစဉ်အောက်တွင်ပါဝင်သော Kafka ၏အရေးသားများမှာသူ၏စောစောပိုင်းလက်ရံများဖြစ်ပြီး1913ခု1912နောက်ပိုင်းတွင်ပုံလိပ်ထုတ်ဝေခဲ့သည်အရေးသားချုပ်မှာ1906ခုနှစ်ကပင်ရေးသားခဲ့သောအရေးသားများဖြစ်သည်ကက်ဖကာအနေဖြင့်သဘောမချခဲ့သည်များပါသည်မယောင်ရလိုကျန်တဲ့တမာရီနိုင်တီချင်းစာအုပ်တွေကိုတော့ဖျက်ဆီးမဖြစ်ပါနဲ့ဒီစာအုပ်တွေနဲ့ဘယ်သူကမှဒုက္ခမပေးချင်တော့ဘူးထပ်ပြီးတော့လဲပုံမနှိမ့်နဲ့တော့ဟုကက်ဖကာကသူ၏တငယ်ချင်းမက်စ်ရော့တန်1922ခုနိုဝင်ဘာလတွင်စာရေးခဲ့တော့လဲထိုစာမှာမပေးဖြစ်ခဲ့စာအုပ်ထွက်လာသောအခါတွင်ဝေဖန်ရေးသမားများကနှစ်ချိုက်သဘောကျကြသည်တမာတိ၌တည်ခြင်းတွင်ပုံနှိပ်ဖော်ပြခဲ့သောအရေးအသားအတော်များများမှာ1908ခုတွင်နှစ်လတစ်ကြိမ်ထုတ်ဝေသောဟိုက်ဘရီယန်တွင်၎င်းပရာဟာထုတ်ဘိုဟီမီးယားနေ့စဉ်သတင်းစာတွင်၎င်းဖော်ပြခဲ့ဖြစ်သည်ဘာသာပြန်ရင်မဲလ်ကန်ပက်စလေး1992မူမှာအခြေခံကအန်ဒါဝုဒ်မြူအားစသည်တို့၏မူများနှင့်ညှိသည်ဘာသာစကားဖလှယ်ရန်အတွက်လိုအပ်သောဖြည့်စွက်မှုနှင့်တုတ်တန်မှုများပါသည်တော်လန်ကကလေးတွေချန်စီယိုရှိကဖြတ်သွားတဲ့လေတွေအတန်တော်ကြားနိုင်နေတခါတလေအပင်တွေကြားထဲမှာမတိမတာလှုပ်သွားလို့ဟထွားတဲ့နေရာတွေကြားထဲကတော့မြင်လိုက်ရတယ်နှွေရဲ့အပူအောက်မှာတက်သားလဲဘိန်းတွေကဝင်ရိုးတွေလဲဘိန်းတိုင်တွေရဲ့အတန်ကလည်းညံပါ။ရာထဲကပြင်လာတဲ့အလုပ်သမားတွေကလည်းတော်တော်ညံဆိုတော့နာကြာပြင်ကက်စရာပဲ။ကျွန်တော်ကတော့ကျွန်တော်မိဘတွေချန်ဝင်းတဲ့ကတစ်ပင်အုပ်ထဲမှာရှိတယ်။ဒန်ကလေးပေါ်မှာထိုင်နေမိတယ်။ချန်စီယိုရဲ့တခြားဘက်မှာတော့လွတ်လွတ်ရွရွဖြစ်နေတာဟာနားရဲကိုမရှိဘူး။တစ်ချက်တစ်ချက်ကလေးတွေဖြစ်ပြီးတော့ကြတယ်။ဖြစ်သွားတဲ့လဲတွေပေါ်မှာတော့ယောက်ျားမိန်းမအဆုံပဲ။ပန်းစီတွေကြားမှာထိုင်နေကြတော့ပန်းကင်းကြီးထဲမှာထိုင်နေကြသလိုပဲ။ညနေခင်းလောက်မှာတော့ဒုက္ခောက်တစ်ချောင်းနဲ့လမ်းလျှောက်ထွက်လာတဲ့လူတစ်ယောက်ကိုကျွန်တော်တွေ့ရပြန်တယ်။တခြားတစ်ဖက်ကတော့ကောင်မလေးတစ်တိုက်လက်ချင်းချိတ်လိုလာကြတယ်။အဲ့လူနဲ့ဆုံတော့သူ့ကိုလမ်းပေးရအနေနဲ့ကောင်မလေးတွေကမျက်ခင်းနဲ့ဆင်းပြီးရှောင်ပေးကြရင်သူ့ကိုနှုတ်ဆက်ကြတယ်။ဒီနောက်တော့မိဘများလွင့်တက်လာသလိုပဲငှက်တစ်တိုက်ကောင်းခင်နဲ့ပြန်တက်သွားကြတယ်။ဘလို့လုတ်ပြီးတချီတည်းနဲ့ဒီငှက်တွေကောင်းခင်နဲ့ပြန်တက်သွားကြတယ်လေဆိုတာတွေ့ရင်ငှက်တွေထက်ပြီးအမြင့်ကိုပြန်မတက်တော့တဲ့အထိကျွန်တော်မျက်စီတစ်စုံလိုက်ကြည့်နေမိတယ်ကျွန်တော်ကတော့ပြုတ်ကြမလို့တော့ဖြစ်သွားတယ်တတိလွတ်တလို့ဖြစ်သွားလို့ဒန်းကကြိုးပြန်ပြီးကင်ထားလိုက်ရတယ်မကြပါဘူးကျွန်တော်လည်းဒန်းကိုပြန်ပြီးအရှင်ကောင်းကောင်းနဲ့စီးနေမိတယ်လေကလည်းပိုပြီးအေးလာတာကိုကောင်းငယ်မှာတော့ကျယ်ရီကဝိုးရွားပေါ်လာပြီးငှက်တွေတနေရာမှာနေရာယူလိုက်ကြတယ်ကျွန်တော်ရဲ့ညစာကိုတော့ဖျောင်းနိုင်မိအောင်မှစားစီတယ်ကျွန်တော်လက်နှစ်ဖက်စလုံးကိုအစာတင်တဲ့တသားဘန်းပေါ်တင်ထားရတယ်။ပေါမုံနဲ့ထောပက်စားနေရင်းအောင်ကျွန်တော်မှပင်မလှပါပြီ။လေပူလေနွေးတိုက်လာတော့ခန်းစည်းစားတွေဟာလေထဲမှာကြွတ်တက်ပြီးပြန်လည်နေကြတယ်။ဒီတော့မကြာခဏဆိုသလိုပဲအပြင်ဘက်ကဖြတ်သွားဖြစ်လာတရရော့ဟာကျွန်တော်မျက်နှာကိုသေချာကြည့်ပြီးစကားပြောချင်ခဲ့ရင်ဒီခန်းစည်းစားတွေကိုလက်နှစ်ဖက်နဲ့အသာဖမ်းထားကြရတယ်။ဒီတော့လေဖျောက်နိုင်ပြီးကငြိမ့်သွားတတ်တယ်မင်းငိမ့်တော့လေရင်ကောင်တေးသေးကလေးတွေဟာမှောင်ထဲမှာဖျောင်းနိုင်ပြီးကကျန်ခဲ့တဲ့မိခိုးတွေကိုဝိုင်းပတ်လို့အတော်ကြအောင်ပြက်နေကြသေးတယ်။တယောက်ကများပရိမတ်ကနေလှမ်းပြီးကျွန်တော်တို့ခုခုမေးလိုက်ရင်ကျွန်တော်ကသူ့ကိုလှမ်းကြည့်လိုက်မယ်။ကြည့်ပုံကတော့တောင်တန်းကြီးတွေကိုလှမ်းကြည့်လိုက်သလိုလေထူပါပါကလေးတွေစွတ်စွတ်ကြည့်လိုက်သလိုကြည့်လိုက်မိတယ်။တကယ်တော့လေကျွန်တော်ကိုလှမ်းမိတဲ့လူကကျွန်တော်ဘာဖြစ်ဖြစ်တိတ်ပူမယ်မထင်ဘူး။ဒါပေမဲ့တယောက်ကပရင်းပေါက်ပေါင်ပေါ်ခုံတက်ပြီးအင်းရှိမှတခြားလူတွေကစောင့်နေကြပြီလို့ပြောရင်တော့ကျွန်တော်ဖို့တက်ပြင်းတာချပြီးထိုင်ရကထိုင်ရတော့မှာပဲလာစမ်းပါကွာဘာလို့တက်ပြင်းချနေရတာတော့ဘာတွေဖြစ်နေရတော့မတော်တရော်တွေများလားတေကောင်ပေါင်းလဲဖြစ်เสียရှိတာတွေလားဒါတွေမေ့ပြစ်လို့မရဘူးလားအားလုံးကိုမေ့ဖြောက်ပြစ်လို့မရဘူးလားဘာမှမေ့ဖြောက်ပြစ်လို့မရနိုင်ပါဘူးကျွန်တော်တို့အင်းရှိကိုပြေးထွက်လာကြတယ်မင်းကခုမှပဲလာတော့တာကိုဘုရားသခင်ကျေးဇူးပါပဲမင်းကတော့အမြဲလို့နှောက်ကြတယ်ဘာလို့ငါ့ကိုအပြစ်တင်နေရတာလဲမင်းကတော့အမြဲတည်းဒီလိုကြီးပဲ
မသွားကြည်အိမ်မှာပဲနေခဲ့လေမတနာကြဘူးလားဗါတဲ့မတနာကြဘူးလားဟုတ်လားဗါရီပြောနေရလဲကျွန်တော်တို့ဟာညရဲ့အတွင်းကိုဘာမှစင်ကြင်မနေတော့ပဲခုံချလိုက်ကြတယ်နေ့အခါဆိုတာညအခါဆိုတာမရှိတော့ဘူးအခုတော့ကျွန်တော်တို့အပေါ်အင်ဂျီတွေကကြဲသီးတွေဒေါသတကြီးနဲ့တက်လိုက်ကြတယ်ပြီးတော့တယောက်နဲ့တယောက်ကြားမှာနည်းနည်းကလေးချပြီးပြေးကြတယ်ဒီတော့လေဗစက်ထဲကအခိုးတွေတော့ထွက်လာတယ်အပူပိုင်းဒေသကတရိတ်ဆန်ကြီးတွေလိုပဲရှေးတုန်းကစစ်ပွဲကြီးတွေမှာပါခဲ့တယ်ဆိုတော့ငကားကြီးတွေလိုခုံဟဲပြန်ဟဲလောက်ကြရင်တယောက်နောက်ကိုတယောက်လိုက်ရင်ရွာတွေကလမ်းတူကလေးတွေစီပြင်းစင်ခဲ့ကြတယ်ပြီးတော့မှခြေထောက်တွေကတဲဆောင်လာတဲ့အချိန်တော်လန့်ဘက်ကိုပြေးခဲ့ကြတယ်။တချို့ကလမ်းမီးကရှို့တယ်ပြေးဝင်ကြတယ်။ရှို့နှခန်းတွေကမှောင်နေပေတဲ့သူတို့တွေပြောက်မသွားကြဘူး။ကွင်းမြင်ထဲမှာတရက်တကြီးကလာတဲ့လူတွေလိုပဲပေါ်လာကြပြန်နေ။အောက်ဘက်ကိုလန့်ကြည့်နေကြတယ်။အောက်ကိုဆင်းခဲ့ရမယ်ဟုတ်လား။မင်းရင်တက်ခဲ့လေ။ဒီတော့မှမင်းရတို့ကိုတွန်းချနိုင်မှာမဟုတ်ဘူးလား။ငါတော့မထင်ပါဘူး။မင်းအဲ့လောက်မတုံးဘူးမဟုတ်လား။မင်းကတက်လာရမှာကြောက်တယ်လို့ပြောချင်တာလားလာစမ်းပါကြောက်တယ်မင်းကိုကြောက်တယ်ဟုတ်လားလာလေလာပြီးအောက်ကိုတွန်းချစမ်းပါမင်းလုံနိုင်ပါတယ်ဒီတော့ကျွန်တော်တက်ပြီးတွန်းချကြတယ်ကျွန်တော်ရင်ဘက်ကိုတွန်းတာခံလိုက်ရပြီးရှို့ထဲကိုလဲကျသွားတယ်စိတ်လိုလဲရပဲလှဲ့ချပြလိုက်တယ်မြတ်တော်ထဲမှာတော့တမမြတ်တနေတယ်ပူလဲမပူဘူးအေးလဲမအေးဘူးပင်တော့ပင်မန်းစာပြူလာတယ်တကယ်လို့ဒါညဘက်အသာဆောင်ပြီးလက်ကိုခေါင်းအောင်မှာခုထားလိုက်တာနဲ့အိပ်ပျော်သွားမှာဒါပေမဲ့ကြိုးစားပြီးပြန်ထိုင်ရင်ရင်ဘက်ကိုကောလို့နောက်တစ်ချီတော့နှွက်လိုက်ချင်သေးတာပဲဒီတော့လေပိုးနဲ့တဲ့ရှူကြီးတဲ့ကိုနောက်ထပ်ပြုတ်ကြရပြန်တာပေါ့အဲ့လိုပဲတစ်ချိန်ပြီးတစ်ချိန်လှုပ်ချင်နေတာမဟုတ်လားနောက်ဆုံးကျင်းကြီးတစ်ခုထဲမှာချင်းချောင်းအသာဆန်းပြီးသာဝရအိပ်ဆက်ရတော့မယ်ဆိုရင်ဘလို့များနေမလဲဆိုတာမတွေးမိဘူးမဟုတ်လားအထူးသဖြင့်ခုလိုရှူထဲမှာမျက်ရည်ဆန်းဆန်းနဲ့ဒုက္ခိတာတယောက်လိုလဲနေတုံးမတွေးမိဘူးမဟုတ်လားကောင်ကလေးတွေတယောက်ပြီးတယောက်အနာတရဖြစ်နေတဲ့သူတို့ရဲ့လက်ကိုသူတို့ဘာသာအသာကန်ရင်းရှူကြီးထဲမှာလဲနေတဲ့ကျွန်တော်ဘောကကြောပြီးတော်တိုင်းမျက်စိမိတ်ထားလိုက်မိတယ်ကောင်ကလေးတွေတော်လန့်စီကိုပြန်သွားကြတာပဲခုဆိုလကိုတော့တွေ့ရပြီအတော်တော်မြင့်နေပြီလရအောင်မှာစာပို့လဲဖြတ်သွားတာတော့တွေ့ရတယ်ဘဝင်းချင်းမှာလင်းချင်းကလေးတိုက်ခတ်နေပြီရှူထဲမှာရောက်နေတာတော့လင်းချင်းကလေးတိုက်တာသိရနိုင်တယ်အဲ့နာကတတော်စီကလေတိုးတန်ကြားနေရတယ်။ခုလိုခါမျိုးမှာထီးထီးကြံတကူတီးဆက်မနေကြတော့ဘူးမဟုတ်လား။မင်းတို့ဒီဘက်မှာတော့ဒီဘက်မှာအားလုံးအဲ့ဒီမှာလား။မင်းကဘာလို့ပုန်းနေရတော့အယူလုံနေစမ်းနဲ့။စာပို့လဲတော့သွားပြီးပြီဆိုတာမသိဘူးလား။ဟုတ်လားသွားတော့သွားပြီလား။သွားပြီပေါ့မင်းအိမ်နေတော့ဖျက်သွားတာ။ငါအိတ်တယ်ဟုတ်လား။မဟုတ်ကဟုတ်ကရီတော်စမ်းပါကွာမင်းအိမ်နေတာလူတိုင်းပြောနိုင်တယ်ဖះဆူရစီရေတကယ်ပြောတာပါလာစမ်းပါကွာကျွန်တော်တို့အားလုံးပြန်ပြေးလာကြတော့တယောက်နဲ့တယောက်ကပ်ပူပူကက်ကက်နေပြီးပြေးလာကြတယ်တချို့ဆိုလက်ချင်းတော်တွဲထားကြတယ်ဂုံးစင်းကိုပြေးလာကြရတယ်ဆိုတော့လေခေါင်းကိုတိတ်ကြီးမော့မထားနိုင်ကြဘူးကောင်းကလေးတယောက်ကလူရိုင်းတွေစစ်တိုင်ရင်အော်သလိုအော်နေတယ်ကျွန်တော်ခြေထောက်တွေကလည်းတွတ်ပါအရင်ကတခါမှအဲ့ဒီလိုမတွတ်ခဲ့ဘူးလေကကျွန်တော်တို့နောက်ကျောဘက်ကတိုက်ပေးနေတော့ပြေးလို့ကောင်းတာပေါ့ဘာကမှမတားနိုင်ဘူးအရှိန်ကကောင်းတော့တခါတလေလက်နှစ်ဖက်ပိုက်ပြီးဘေးဗီကြီးရင်သူ့အရှိန်နဲ့သူလိုက်သွားလိုက်တယ်တောင်ချာဆန်းကိုကြော်တဲ့တရားကြတော့ကျွန်တော်တို့ရက်ကြတယ်ကျွန်တော်ရှိကပြေးသွားတဲ့ကောင်းနေပါပြန်လှည့်လာကြတယ်ချောင်းထဲမှာတော့ချောင်းရီဟာကြောက်တုံးတွေကြောက်ဆောင်တွေရှားမှာစီးနေတယ်မိုးများတော့မချုပ်သေးတယ်လို့ပဲတရားဘံပေါ်ခုံမတက်ရဘူးရဲ့လို့ဘသူကမှလည်းမပြောကြဘူးခလန်းလန်းမှာမိရထားတဲ့စင်တစ်ပင်အုံနောက်စီကပေါ်လာတယ်။တွဲတိုင်းမှာမိအောင်တွေ့ရတယ်။မိအောင်တွေ့ရဆိုမိရထားတွဲတွေကပရင်းပေါက်တွေကဖွင့်ထားတာကိုကျွန်တော်အထဲကတရားရုပ်ကလူကြိုက်များတဲ့တခြင်းတစ်ပုတ်ဆတ်ဆိုလိုက်တယ်။ဒီတော့လေကျွန်တော်တို့အားလုံးတခြင်းဆိုရင်သွားကြတယ်။ကျွန်တော်တို့တခြင်းဆိုတာများယထာသွားထတော်မြန်သည်။တခြင်းဆိုရတာအမရလှတော့ကျွန်တော်လက်တွေပါလွှဲကြတယ်။အတန်ကုန်ဟစ်ဆိုလိုက်ကြတော့အတော်ကျင်းနဲ့သွားကြတယ်။ကိုယ်တန်ကိုသူများတန်တွေနဲ့ရောပြီးအော်ဆိုလိုက်ရတာမများချိန်မှာပါသွားတဲ့ငားများလိုပဲအတန်ဟာပြန်ကြမလာတော့ဘူးကျွန်တော်တို့တွေဟာတတော်ကိုကြောပေးပြီးခလန်းလန်းကခီးတော်တွေအတွက်ရည်ရွယ်လို့တချင်းဆိုလို့ကတက်ကြတယ်ရွာထဲမှာတော့လူကြီးတွေမိတ်ကြသေးဘူးကျွန်တော်တို့အမေတွေကတော့အိယာစတွေပြင်နေကြတော့ပြီ
ကိုတော့အချိန်ကြပြီကျွန်တော်နဲ့အနည်းဆုံးမှရက်နေတဲ့ကောင်ကလေးကိုနမ်းပြီးနှုတ်ဆက်လိုက်တယ်နောက်ထပ်၃ယောက်ကိုလက်ကမ်းလိုက်ပြီးနှုတ်ဆက်လိုက်တယ်ပြီးတော့အိမ်ဘက်ကိုထွက်လာလိုက်တယ်ဘသူကမှတော့ပြန်ခဲ့ဖို့လမ်းပြီးမခေါ်ကြဘူးပထမလမ်းဆုံးရောက်တယ်ဆိုရင်ပဲသူတို့ကျွန်တော်ကိုမမြင်ကြရတော့ဘူးဒီတော့ကျွန်တော်ကပြန်လှည့်လိုက်တယ်ရာတော့တွေကိုဖျက်ပြီးတက်တော့ဘက်ကိုပြန်ပြေးသွားလိုက်တယ်ကျွန်တော်ဟာတောင်ဘက်မှာရှိတဲ့မြို့စီကိုဥတီပြေးမိတယ်ရွာထဲမှာတော့အဲ့မြို့ကြောင်းခုလိုပြောလို့ရှိတယ်အဲ့ဒီကလူတွေကလူထုလူစန်းတွေမအိတ်ကြဘူးလို့ထင်ကြတယ်။ဘာလို့တော့အเจ้าကတော့သူတို့တွေကပင်ပန်းနွမ်းနေကြတယ်မရှိဘူး။အဲ့ဒါကဘာလို့တော့အเจ้าကတော့သူတို့တွေကယူးနေတာကိုဒီလိုဖြစ်အယူးဆိုရင်ပင်ပန်းနွမ်းနေတယ်ဆိုတာမရှိဘူးလား။အယူးပဲဘယ်မှာပင်ပန်းနွမ်းနေတတ်မှာတော့လူလေကိုမျက်နှာဖုံးခွာခြင်း MSKN A Confident Trickster အစုံမှာတော့ကျုပ်ကိုဖိထားတဲ့အိမ်ရှိကိုရောက်လာတယ်။စင်နိုင်ပဝင်းကျင်လောင်ရှိပြီ။ကျုပ်နဲ့တူလူတစ်ယောက်ပါလာတယ်။အဲ့ဒီလူကအရင်ကတခါပဲတွေ့ခဲ့ဘူးတဲ့လူ။ခုတော့အမှတ်မထင်လမ်းပေါ်မှာတွေ့တွေ့ရကခုလိုကျုပ်နောက်တစ်ကောက်ကောက်လိုက်နေတာတဏှာကြီးလောက်တောင်ရှိသွားပြီ။ဟုတ်ပြီလို့ကျုပ်ကပြောလိုက်ရင်လက်နှစ်ဖက်နဲ့လက်ခုပ်တီးလိုက်တယ်။သဘောကတော့လမ်းခွဲကျဖို့တန်ပြီဆိုတဲ့သဘောပဲ။အရင်ကလည်းအဲ့လိုလုပ်ခဲ့ဘူးပေတဲ့မအောင်မြင်ခဲ့ဘူး။ခုတော့ကျုပ်အဲ့လိုတောင်တည်ပြီးမလုပ်ချင်တော့ဘူး။ခဏတမ်းပြီးတက်သွားမှလားလို့သူကမေးတယ်။သူ့ပါဇက်ထဲကသွားချင်းကြိတ်တံမျိုးထွက်လာတယ်။ဟုတ်တယ်။ကျုပ်ကိုဖိတ်ထားတယ်ဆိုတာအစကတည်းကသူ့ကိုပြောပြီးသားပဲ။အမှန်မှာကကျုပ်အနေနဲ့ကျုပ်ကိုလိုလိုလားလားနဲ့ဖိတ်ထားတဲ့စီကိုတက်သွားဖို့ပါ။အောက်ထက်ကတကားဝရှိမှရက်ပြီးတခြားလူတယောက်ရဲ့နေရွက်ကိုကြော်ပြီးအဝေးကိုကြည့်နေဖို့မဟုတ်ပါဘူး။ပြီးတော့ဒီနားမှာစကားတစ်ခေါက်မှမပြောဘဲနှစ်ယောက်သားစိတ်တူကိုယ်တူမတ်တက်ရက်နေကြဖို့မဟုတ်ပါဘူး။အားလုံးတိတ်ဆိတ်နေကြတယ်။တိတ်ဆိတ်ငြိမ်သက်နေသမျှပဝင်းချင်မှာရှိတဲ့အိမ်တွေစီကပါဘာတမ်းမှမကြရတာရုတ်တရက်သတိထားမိလိုက်တယ်။အိမ်တွေပေါ်မှာမှောင်နေတာများကျယ်ရီအထိရောက်ကြရောပဲ။ဘယ်ကိုလျှောက်သွားကြမယ်လို့စဉ်းစားမကြည့်ချင်ပေတဲ့ကြားလိုက်ရတဲ့ခြေတံတွေတခြားတစ်ဖက်စီကတိုးရင်နေတဲ့လေတိုးတံတွေပရင်းတကားဖိတ်ထားတဲ့တရက်ရောက်ရဲ့အခန်းတွေကထွက်နေတဲ့ဓာတ်ဆက်ကအတံတွေတိတ်ဆိတ်နေတဲ့အထဲမှာအဲ့ဒီတံတွေကြားနေရတယ်။အတံမလန်တွေရာတိတ်ဆိတ်ခြင်းကိုရာသက်ပံပိုင်းဆိုင်ထားသလိုပဲကျုံနဲ့ပါလာတဲ့လူကတော့ဒီရီကိုလက်မခံခြင်းခံခြင်းဆိုတဲ့သဘောမျိုးနဲ့လက်ခံပြီးပြုံးမြအောင်ပြုံးလိုက်သေးတယ်ပြီးတော့ညာဘက်လက်ကိုအုံနေရန်အတိုင်းအပေါ်ကိုမြှောက်လိုက်တယ်မျက်နှာကိုနေရန်မျက်နှာနဲ့မှီထားရင်မျက်လုံးမိတ်ထားလိုက်တယ်ဒီလိုပြုံးမျိုးနောက်ထပ်ပြီးတဲ့အထိမတွေ့ရတော့ဘူးဒီတော့လဲကျုံမှာအပြစ်ရှိသလိုတောင်ဖြစ်လိုက်မိတယ်အเจ้าကတော့ဒီပြုံးကဒီလိုကလူလေပဲဆိုတာကိုသိစေလိုက်လို့ပဲကျုပ်ဒီမျိုးမှနေတာလာပေါင်းတော်ကြသွားပါပြီဒီလူတွေရဲ့အကျော်ကိုသိနေပါပြီညဘက်ဆိုရင်လမ်းကြားကလေးတွေထဲကထွက်လာကြမယ်ပျော်ပွဲဆိုင်အောင်ပိုင်ရှင်ကဧကျိုတို့လိုလက်နှစ်ဖက်ကိုစန်တန်းရင်ထွက်လာတတ်ကြတာကိုကျုပ်တို့ရဲ့နေကြတဲ့ကြော်ညာရှိတဲ့တိုင်ကြီးတွေနားကိုဒူဒူပုံတန်းများကစားနေတယ်လို့ပုံရှုပ်ွယ်ရှုပ်နဲ့လာကြမယ်အ ਨੇ စုံမျက်စိတစ်လုံးနဲ့ကျုပ်တို့ခိုးကြည့်နေမယ်လမ်းပြကူးတော့မယ်ဆိုတဲ့အခါကျုပ်တို့များမြက်ကလူးစင်ပြဖြစ်နေရင်ဒီနိုကကျုပ်တို့ရှေ့ရောက်လာကြရောဒီလူတွေအကျိုးကိုကျုပ်ကကောင်းကောင်းသိဆိုဒီမျိုးကလေးကိုရောက်လာကြကဒီမျိုးကလေးကအရက်ဆိုင်တို့ပျော်ဝဲဆိုင်အောင်တို့မှာပထမဆုံးကျုပ်နဲ့အဖွဲ့ကြမိတာဒင်းတို့ပဲဒီလူတွေကြောင့်ပဲကျုပ်ဘွားရဲ့အစိတ်ပိုင်းဖြစ်တဲ့ကျုပ်နဲ့နေပုံထိုင်ပုံဟန်ပန်ဆရာတွေကိုကျုပ်ဝတ်တာတတိထားလိုက်မိရတယ်ဒီလူတွေကအမြဲချောင်းနေကြတာခမရကဘလို့ပဲပြင်ဆင်ထားပြင်ဆင်ထားကွက်ကြော်တွေကြံထားကြံထားသူတို့ကတော့တစ်ခုမဟုတ်တစ်ခုကြံထားပြီးသားပဲဒီငနေတွေကခလန်းလန်းကနေတောင်အမြဲလိုရက်ပြီးတခုခုလုံမယ်လို့ကြံနေတဲ့အကြည့်မျိုးနဲ့ကြည့်နေတတ်တာဒါပေတဲ့သင်တို့လုံနီးလုံဟန်တွေကတော့အတူတူပဲလို့တော့လေကျုပ်တို့မျက်စိရှည်နေလောက်ကြတာရသည်မအခွင့်အရေးကိုယူကြတာကျုပ်တို့လုံမယ်လို့ကြံတာမဖြစ်အောင်သွားစီရရှိတာမျိုးမသွားနိုင်အောင်လှုပ်တက်ကြတာအဲ့လိုမသွားပဲသူတို့သွားစီခြင်းနဲ့နေရာမျိုးတော့လှုပ်တက်ကြသေးတယ်ကျုပ်တို့ကကျုပ်တို့စိတ်ကိုမနိုင်တော့လို့ပောက်ကွဲသွားတဲ့အခါမျိုးမှာတော့သင်တို့ကကျင်းနဲ့ဝမ်းသာကြသေးတယ်ဗျာဒီဒီချိန်တော့ဒီလူလုပ်ပုံကိမှုကိုအတော်ကြီးကြားမှကြုတ်ရိပ်မိတယ်။ဒီတော့ကျုပ်ကဒီလူကိုတော့အဆက်ခွဲရလိမ့်မယ်လို့ဆုံးဖြတ်လိုက်တယ်။သူကတော့ဗျာခုနကအတိုင်းပဲပုံမပြောင်းပါဘူး။ကိုယ့်ကိုအတော်ယုံကြည်ထားတဲ့လူလဲလို့ထင်ထားပုံရတယ်။ကျုပ်ကိုကြည့်ပြီးသူကကျင်းတဲ့နေပုံတော့ရသေးတယ်။မျက်နာတော့ပန်းနုရောင်တန်းနေသေး။မင်းเจ้าငါသိပြီလို့ပြောရင်သူပခုံးကိုကျုပ်ကအသာပုတ်လိုက်တယ်။ပြီးတော့လေကတိတွေအတိုင်းခက်တော့တော့ကျုပ်တက်လာလိုက်မိတယ်။အဲ့ဒီရောက်တော့
Sanjin don't dia machi be de. Jo da bong bore a kain siri. Nyana do la yaro. Jo jin a domi de. Jo ya bo inji go lampi lai don. Jo panago do be jare. Jo galeti o chin lanji lai mi de. Jo le chin nanane. Ta bin chala mi de. Pio kama jide. A da shawin do lai dore. Yodi at Lanshaw Tachin. The Southern Walk. Tinyan European, Bim Dorabu, a Maveni Romelo, Sumpia be a car. Nyaza Sabio, always Halli Bali Levy, making subverting Migli Tonar is a poema. Tanyan, Lonely Jack, Toddo Meluchin, look. Maloyele, yet they say Pitkuku, Tangazao Melo, Sekutar a car. A Bimama, Yadi Uduga, Macaulido, ain't them having Nigo Niaro Melo, Sumpia Tarega. Sapoemale Tainara Chalo, Kuma Pinto Malo, Subianle, Miozia Miano, Pime Sureka. Ligata Singale, Mauneo Macabu, Ainshi de Gamiaro, Baby Sureka. Eddie Harry de Macabu, Kulo Zinjani aga tapi, a Pientabo, Tayo met with Sari Lepi, a Piento Mehilo Pioranet, Tetanaga Tepi, Sakaka, Karagasa Mialo, Ain't Trauma, Ainshi de Gago, Sampayaramu, Pime Sureka. Lemo yau dobi, so bien yeno, mamiolime, a pimba yolalo, che letigale, e nemalo, yenilo yama mobe, totalele lo shire melo, tila reca. Elo, sumpeche chare, so yama, below sumpeche mube chacha. Chale de sumpechego, lacana in elo, go ti chaji, tini reca. Loyolo se mobe, yo cheap yonly latte de kisa rigura, conga nabe yellow, go tri tami la reca. Elo nyan mio, elo kamio ma. Go mi da zugo le. Tay mu mini robe. Matembu lobe pioja pioja. Nalo in pia me lobe the botabi. Murega lanshi jiri boma. Shawni lemme eh. Elo dream muri, say tema nozo muri, miani eh. Danyan again, a chink canon noma. Tanga gentiosi doapi. Nitai loma, kaye lalo. Mimi eh. Dandita chamache. Resolutions. A do you, say lam chamada shini yaga PMP, Bowman Pion Lupuya, Kubada doggily, why am a silent pibare? Jotani de glatan boga, Jobada tala me bia. Sapuego babi shalame, Kaune zago jo shalame. Messi jogo or tin libi, that Johnny a jimune jime bia. Bowman pita de kanzajero, paru shalme. Bio, Kaji unareka, tere joane juleme. Kaguiguro, jimmy abime, Jo cane mave. Tata chuchu lakhan tui me. Kange guro pyoge suge di mari, te mongchi lai me bia. Dilo lo lo, chuk widena khanzaya me sura, di jay tai, lo me bia. Tabi de, chuk ni ne ehi lo miu lo nang kere tai. Tachakali ma miya toa lo, dro ni ne pung me bian pio toa cha li me. Dilo, chuk si me anto ni ra jit ku lo ha, kakka lele tan toa li me. Dilo yin, chuk le sa ga ni bian sa ra bido me. Aso ma ro, pio ta miya a chao, A gongji velo, the water away, Pioya lime. Lilaya jobby be lime, sir. County can I am eh? The chide a poja amelo, Malua pe, the chi gongchen am ulem shitemu. A child regoles, you are a chimune, chibulure. Aga talem shitemu. Lo impio, you know, poor cholan in a gisa mania, go till lay out chimu pia meluda, Pioja. Solo dagaro, not to be basso by biogama, shimlao. Ni gonga bet. A song the people Lurelo, Sojinabawe. Kulo Jinni Mumaro, Baloyame Surago, Senza Sompia Yame Suraga, Pio Pisemawe. Taumyasito Leba. The excursion into the mountains. Nam Dibulo at the Mtrape, Omira Joba. To give him Dibu. To get up Duma Malajabu Sueno, Paduma Malajalu Veniva. Jobdugo Male, Manajinsegabu. Padugama le jogo, manajin zigebu. Tabide, padugama jogo mugujabu. Tegegobe, padubu ama pom labu. Tabide, dilorolem hotebu. Padugama jogo muguja tatabe. Araga leluro, padubu aguma jomabubabu. Town is you go to gebe, jog dojenawa. Penebia, padubu ama babe, luzu luin at dojena. Pegoro, hola. Pego yamale, town is you go. Padubewa yellow mamma hojari, Luzu Luia, let him ya chelo. The only deal chillingly love a charry. Dojali, Dombo. Along alley, Nenibe would it,
ဝေကောင်းဆလာနေရေဆိုတော့မပြောမိလိုက်ဘူးကျွတ်တို့တယောက်နဲ့တယောက်တိတ်ညွတ်ကြတယ်တော့မဟုတ်ဘူးနောက်ဘက်လေးကတိုးတော့ကျွတ်တို့အကြားနေရာဟထားတယ်ကိုအကြားလက်အကြားပေါ့တောင်ပေါ်မှာကျွတ်တို့လေချောင်းတွေရှင်းလာတယ်ဘသူကားမှတခြင်းစာပြီးမဆိုတာကတော့အဆန်းသာလူပြိုကြီးရဲ့ကန့်ချက်မှာ The fate of the bachelor လူပြိုကြီးဖြစ်နေရတာများအတော်ကြီးကိုဆိုးရွားလာတာပဲအသက်ကလေးကရလာတော့ညနေဘက်တွေပါရီများလူသူလေးပါအပေါင်းဖော်နဲ့သွားကြလာကြဖို့ဆိုတဲ့အခါကိုယ့်ကိုယ်လည်းအဖက်လုပ်ကြဖို့အတော်လည်းခရရရတာကိုယ့်တိတ်ခါကြမသွားဖို့လည်းတတိထားရသေးရဲ့နေထိုင်များမကောင်းလို့အဲ့ရပေါ်လဲတယ်ဆိုရင်ဖြင့်အခန်းနောက်မှာရှိတဲ့ဂရင်ဘော်ကနေချင်းရင်ကနေရန်ကိုပဲရက်တရက်ဘက်တော်တော်ကြအောင်ကြည့်နေဖို့ပဲရှိတယ်ကိုယ့်လာကြည့်ကြသူတွေပြန်ကြမယ်ဆိုတော့လေအထက်ကနေပဲအပြင်ကိုလှမ်းနှုတ်ဆက်လိုက်ရတော့မယ်မိမကမရှိလေတော့အဖော်တက်ကိုမိမနဲ့တူခတ်တုတ်တက်ကလေးတက်ရတာမျိုးလဲလှုပ်ရှားမရှိဘူးပေါ့အခန်းချင်းနဲ့တကူတည်းနေတယ်ဆိုတော့လေအခန်းရဲ့ဘေးဘက်ကတကားတွေကထွက်ရင်အခြားလူတွေအခန်းရောက်ကြရောညစာဆိုပြန်တော့လဲဆိုင်ကဟာဝယ်ပြီးအခန်းပြန်ဆားရတော့မှကလေးတငယ်တွေကိုတွေ့ပြန်တော့ငါမှကလေးတယောက်မှမရှိဘူးလို့တော့ထထလေးလေးပြောပြဖို့မလိုတော့ဘူးဒီတော့ငငယ်ကကြုံခဲ့တွေ့ခဲ့ဘူးတဲ့လူပြိုကြီးတွေကိုပဲပြန်အောင်မေ့ကြည့်ရင်တယောက်ယောက်ရဲ့ဟန်ပန်အမှုရာအကျင့်စတာတွေကိုလိုက်တူကြည့်ဖို့ပဲရှိတယ်လူပြိုကြီးဆိုရင်တော့အဲ့ဒီလိုနေမှာကိုဒီတော့အဲ့ဒီခါလူပြိုကြီးဖြစ်နေရတဲ့ရုပ်နံနဘာအစုဝေးကြီးတစ်ခုအနေနဲ့လှုပ်ဖို့ရှိတာတစ်ခုကရုပ်နံတရားအစုဝေးတဲ့ကနှစ်ဖူးပြောင်ပြောင်ကိုလက်ဖွားနဲ့သာနေတိုင်းရိုက်နေဖို့ပဲရှိတော့တယ်စီပွားရေးလုပ်ငန်းရှင် The Businessman တချို့လူတွေကကျုပ်ကိုကြည့်ပြီးတနာကြတယ်ဆိုတာဖြစ်နိုင်တယ်ဒါပေမဲ့ကျုပ်ကတော့အဲ့ဒါလိုမမြင်မိဘူးကျုပ်လုပ်ငန်းကလေးနဲ့ကျုပ်တော့ကများနေရတာပါဗျာများသမျှခေါင်းတွေငယ်တွေတောင်ကပ်ယူရတယ်အဲ့ဒီကိစ္စကလွဲလို့တော့ဘာမှအကြောင်းကြီးငယ်ရှိလာတယ်တော့မဟုတ်ဘူးမရှိဆိုလုပ်ငန်းကလည်းသေးတာကိုအချင်းတော်တော်ဆော့ဆော့ကလေးကကြိုပြီးကျုပ်ကိုကျုပ်အသားကြောင်လို့ရတယ်ဗျာဆန်ရှင်တယောက်ဆိုတာပဲလို့ပဲပုံရှိရမယ်ဆိုတာကောင်းနေသွင်းထားရတယ်။ကျုံမတော်တရားတွေများလုံးမိလိမ့်မလားဆိုတာတွေးပြီးသတိထားနေရတယ်။ပြီးတော့ယာတီကိုလိုက်လို့ပြောင်းသွားတဲ့ဖက်ရှင်အကြောင်းလဲအစ်စ်မပေါ်ခင်ကြိုပြီးတွေးထားရတယ်။ဒါကလည်းကျုပ်တို့အတိုင်းဝိုင်းနေကလူတွေအတွက်ကြီးမဟုတ်ပါဘူး။တောဘက်ကလူတွေအတက်ပါထဲ့တွေးထားရတာ။ကျုပ်ပစံဆိုတာကအခြားလူတွေလက်ထဲမှာလေ။သူတို့သဘောထားတွေကတော့ဖြင့်ကျုပ်ကဘယ်လိုလုပ်သိနိုင်မှာတော့။သင်တို့ကိုဘယ်လိုပြဿနာမျိုးတွေဖြစ်လာမယ်ဆိုတာလဲကျုပ်ကဘယ်မှလာကြိုပြီးပြောနိုင်မှာတော့ဘလို့လို့ကြိုတင်ကကွယ်ရမှာတော့တချို့ကတော့ပျော်ပွဲဆိုင်အောင်တွေဘာတွေသွားပြီးထင်းတိုင်းကျဲကောင်ကျဲနေကြလိမ့်မယ်တချို့ကတော့ခြေရဖျောက်ပြီးအမေရိကကိုပြေးကြပြီးထင်းတယ်တနေ့တာလှုပ်ချိန်ကုန်လို့ကျုပ်လုပ်ငန်းသိမ်းတဲ့အချိန်ရောက်ပြီးဆိုတာနဲ့တနေ့နေ့မှာကျုပ်လုပ်ငန်းကိုလိုအပ်တဲ့လောက်ကျုပ်မလုပ်နိုင်တော့မယ့်ဖြစ်ကိုတွေးမိလိုက်တတ်တယ်အဲ့ဒါလိုပဲမနက်ကအနာကက်အတွက်ကျုပ်စိတ်ဝင်စားတွေးထားတာတွေကလည်းဒီရင်များလို့ကျုပ်တွေးတယ်ဝင်လာတက်ပြန်တယ်ဒီတော့လေဒီရင်များဆွေရနောက်ကိုကောက်ကောက်ပါတော့တက်တယ်လို့အတွေးရေစုံမျောရပြန်တော့တာပေါ့ဒါပေတဲ့ဗျာဒီအတွေးမျိုးကိုကျုပ်ကအကျိုးရှိလာအောင်မလုပ်တတ်တော့ကျုပ်ဖို့အိမ်ပြန်ရုံသာရှိတော့တာပဲကျုပ်မျက်နှာတွေလက်တွေလည်းချွေရွှဲညစ်ပတ်နေပြီကိုအပေါ်အင်ကြီးလည်းစွန့်ထင်းညစ်ပတ်နေပြီကျုပ်အလုပ်လုပ်ရင်းခွက်ထားတဲ့အုတ်ထုတ်နဲ့ဖက်နှက်ဆိုလဲပစ္စည်းထဲတဲ့တစ်တာတွေအထုတ်တွေကတန်တွေပါတွေနဲ့ချစ်မိထားတာစူးနေတာများပွားလို့ကျုပ်ကတော့တွားရင်းလာရင်လုံရင်ကရင်လက်နဲ့အသာတက်ပြရတော့တာပဲလမ်းမှာတွားရင်လာရင်တွေ့တဲ့ကလေးကိုလည်းခေါင်းကလေးတက်ပေးလိုက်ရသေးတယ်ဗျာအချိန်များကလည်းကုန်လွယ်တကူပြောရင်းဆိုရင်အိမ်ရောက်လာပြီဒီတော့လေဓာတ်လေကားတကအသာဖွင့်ပြီးအထက်ကိုလှမ်းလိုက်ရတယ်ခုတော့ကျုပ်ကတယောက်တည်းပါလားလို့သဘောပေါက်လိုက်မိတယ်လေကားကရှောက်ပြီးတက်လာမဲ့လူတွေကတော့ရှောက်ရင်းအတော်မောလာကြလိမ့်မယ်အခန်းပေါက်ရောက်ပြန်တော့လေအခန်းတကကိုတယောက်ကဖွင့်ပေးတဲ့အထိမမောပမနဲ့စောင့်ကြရအောင်ပါဒီလိုစောင့်ရတော့လဲစိတ်ကမရှိဒေါသကလည်းထွက်ပြေးရအောင်မယ်တကားဖွင့်သွားခဲ့ပြီဆိုတော့ခန်းမကြီးတဲ့ဝင်အုတ်ထုတ်ကိုချိတ်ပြီးတော့စင်းကြံလန်းကလေးတိုင်းမှန်တကားတော်မြတ်မြတ်ကိုဖျက်လျှောက်ပြီးကိုခန်းစီကိုသွားရတော့တာကိုအခန်းထဲရောက်တယ်ဆိုတော့လဲတယောက်တည်းကျုပ်ကတော့ဓလိကားတဲ့ဝင်းဆိုကလေးကတယောက်တည်းကျုပ်ချင်းနှချောင်းပေါ်မှာနွမ်းနဲ့နေနေနဲ့ရရင်ဓလိကားတွေကရှင်းမျိုးမျိုးမှန်ကလေးကိုငေးကြည့်နေမိတယ်တလေကစာပြီးတက်တော့ကျုပ်ကခုလိုပြောမိတယ်။ကဲခမရတို့အားလုံးခန့်ညင်ရင်ရက်ကြပြို့နောက်ဆုတ်ကြပြို့နောက်ဆုတ်ကြ။ဘာရောတစ်ပင်တွေရဲ့အရေးသေး
ပရင်တကားကခန်းစည်းတွေရဲ့နောက်ွယ်တယ်။အမိုးအောက်ကမျက်နှာကျအကြားတွေထဲမှာပြုတ်ွယ်သွားခြင်းလို့လား။အမေမတော့ကျုပ်ဘာသာပြောနေမိတာပဲ။တယ်လီကားရဲ့မှန်တကားတွေကနေတစ်ထပ်ပြီးတစ်ထပ်ဖြတ်သွားတာများမြင်နေရတာရေကွန်ကရေရီကျနေတယ်လို့ပဲ။ပြန်ခြင်းလို့ပြန်ကြလေ။ခင်ဗျားတို့မှာအတောင်ပံရှိတယ်လို့တော့ကြုံတွေ့ဘူး။ဒါပေမဲ့ခင်ဗျားတို့ရဲ့တောင်ပံတွေကမြို့ပြင်ဘက်ကတောင်ကြားတွေစီတည်သွားမှာ။သွားခြင်းတပါဆိုရင်ပါရီကိုတော့တည်သွားအောင်မှာ။အောက်ဘက်ကလမ်းသုံးလမ်းပေါ်မှာလှဲ့လေပွဲကိုများမြင်လာရတဲ့အခါပရင်းမောက်ကနေမြင်ရတဲ့လောက်ကြည့်ကြပါဗျ။နောက်ကလူကိုဖယ်မပေးမနေနဲ့။တိုးဝေပြီးဖြစ်တဲ့နီးနဲ့သာမြင်ရအောင်ကြည့်ကြပြီးတော့လမ်းပေါ်မှာကပ်ဖြတ်မောင်းသွားတဲ့အမျိုးသမီးလှလာလေးကိုမြင်ရတဲ့အခါလန့်သွားအောင်ဆွဲသွားအောင်လက်ကင်ပေါ်ကလေးထုတ်ပြီးဝှေ့ရမ်းပြလိုက်စမ်းပါ။အောက်ဘက်ကတသားတရားကလေးရှိတဲ့စမ်းချောင်းကိုများဖြတ်သွားရင်ရေချိုးနေကြတဲ့ကလေးတစ်တိုက်ကိုတော့ခေါင်းသာညှိပြလိုက်ဗျာ။ဟိုဝေးစီကစစ်သမောအပေါ်ကသမောသားရိခင်ဗျာသဘောကျလွန်းလို့ဝိုင်းပြီးဩဘာပြေးလိုက်ကြရဲ့အတန်တွေကိုတော့တာယာစမ်းပါဗျာ။ကဲဟိုမရေမရကောင်းကလေးကကြီးကောင်းရဲ့နောက်ကိုဆက်ပြီးလက်ကြည့်ကြည့်စင်းကြံလမ်းတစ်ခုထဲတွန်းထုတ်ပြစ်လိုက်။သူ့တို့ထားရီကိုပြန်ယူပြီးတော့ခင်ဗျားတို့အားလုံးဘောင်းမီအိတ်ထဲလက်ကိုထည့်ပြီးအသာရဲကြည့်နေလိုက်ကြ။ဒီကောင်ဘဲဘဲချဲနဲ့ကလမ်းတစ်ခုထဲကိုဝမ်းနဲ့ပလက်နဲ့ဝင်သွားတာအသာသာရဲကြည့်နေကြတော့ဗျာ။ပလိတ်တွေကတော့နေရာအနှံ့ပဲမြင်းစီပလိတ်တွေဆိုတော့ခင်ဗျားတို့ကိုအရှင်လျှော့သွားအောင်နောက်ဆုတ်သွားကြရအောင်မြင်းတွေနဲ့တိုက်ကြမှာလုပ်ပြီစီဗျာလမ်းပေါ်မှာလူသူလေးပါးမရှိမှခွေးတစ်ကောင်ကြောင်တမိမှမရှိမှဒင်းတို့စောက်တရားမရဖြစ်ကြမယ်ကျုပ်သိပါတော့ကောကျုပ်ပါပြောခဲ့တဲ့တော့တို့တွေနှစ်ယောက်တရွဲစီနေကြသဗျာဖြည်းဖြည်းချင်းလမ်းထောင်တွေပိတ်လိုက်ကြပြီးရင်မင်ကြီးတွေပေါ်ကဖျက်ပြန်သွားနေကြသဗျာဒီတော့ကျုပ်တက်လေကားတွေကထွက်တော့မှတလီကောင်အောက်ပြန်လွတ်ရအောင်မယ်ကျုပ်ကတော့အခန်းကခေါင်းလောင်းကလေးအသာတီးလိုက်ရမယ်ဒီတော့အိမ်ပေါ်မှာကလေးကတကားဖွင့်ပေးလိုက်မယ်ဒီတော့လဲကျုပ်ကမင်္ဂလာရှိတဲ့ညနေခင်းတစ်ခုဖြစ်စေကြောင်းရင်နဲ့နှုတ်ဆက်စကားဆွေရပေဦးမပေါ့ဗျာပရင်တကားမှရည်ရွယ်ချက်ကင်းပါစွာမျှော်ငေးချက် A stray glance from the window Andrew ကမူ wool gathering at the window ဟုပြန်သည်Wool gathering ဆိုဒီမှာရည်ရွယ်ချက်မရှိဘဲငေးချင်းတွေ့ချင်းသဘောတာဖြစ်သည်မြေမြေဆန်ဆန်ကြီးရောက်လာတဲ့စောင်းဥပောက်ရက်တွေမှာဘာလို့ကြမှာရောမနက်စောစောစီကကောင်းငင်ကြီးကခဲသားရောင်ဒါပြည့်တဲ့တကယ်လို့သာကုနေမြပရင်တကားစီတွားကြည့်ခင်အံ့ဩမိမှာပရင်တကားပုံကိုမေးတင်လို့အသာငေးကြည့်စမ်းမှာအောက်ဖက်စီမှာတော့သူ့ဘာသာတွေ့ရင်လမ်းလျှောက်ပြင်လာတဲ့ကောင်မကလေးတယောက်ရဲ့မျက်နှာပေါ်မှာနေကြခြင်းရဲ့အလင်းရောင်ကိုတွေ့ရလိမ့်မယ်တစ်ချိန်တည်းမှာပဲသူ့နောက်ဘက်စီကခြေလန်းကျဲကြီးနဲ့ရှောက်လာတယ်။လူကြီးတယောက်ရဲ့အရိတ်ထဲစီကိုရောက်သွားတာတွေ့ရလိမ့်မယ်။လူကြီးဖြတ်ကျော်ပြီးရှောက်သွားတဲ့အခါမှာတော့ကလေးမကလေးရဲ့မျက်နှာဟာအတော်ကလေးလင်းတောက်သွားတယ်။အိမ်ဘက်သို့ The Way Home မုံတိုင်းနောက်ကလေပေလေညင်းထဲမှာဘလောက်များတွန်းအားပါသေးတော့လို့တော့ကျုပ်အရေးချင်းတွေကိုကျုပ်ဝါသာထင်ရှားကြီးမြင်လာသိလာရပေတဲ့ကျုပ်ကတော့ဘလို့မှခုခံတုံ့ပြန်ခဲ့ရည်လို့မရှိခဲ့ဘူးကျုပ်လျှောက်လာလိုက်တာကျုပ်လျှောက်နေတဲ့နှုန်းကဟော်ရီဘက်လမ်းတွေမှာလျှောက်ရတဲ့နှုန်းမျိုးဟော်ရီဘက်ရက်ကွက်ထဲကဟော်ရီလမ်းတစ်ခုလုံးပေါ်မှာလျှောက်ရတဲ့နှုန်းမျိုးတကားတွေကိုခောက်လိုက်တာစပွဲတွေကိုခောက်လိုက်တာကျုပ်လက်ချက်ကြီးပါအရက်သမားတွေကိုအရက်တိုက်ခဲ့တာအဲ့ရဘော်ကအဆောက်အုံအစ်တွေရဲ့ညမ်းတွေဘော်ကလမ်းမြောင်တွေကစိန်ခန်းတွေကချစ်တဲ့သူတွေအားလုံးအတွက်ကျုပ်မှာတာဝန်ရှိတယ်ကျုပ်ရဲ့အတိတ်နဲ့ပြစ်စုံပံကိုချိန်ထိုးကြည့်ရခါအားလုံးကောင်းပါတယ်ခမရလို့ပဲပြောရမယ်ဘယ်ရကတာတယ်လို့မပြောနိုင်ဘူးကံကြောင်းကောင်းလာတဲ့ကျုပ်အနေထားကိုဘယ်လိုလုပ်စောတကတက်ဆွဲချက်တင်ရမှာရောကျုပ်ခန်းလေးကိုကျုပ်ဝင်လိုက်တော့မှပဲတွေးစရာကလေးပေါ်လာတယ်လှေကားကတက်လာတော့ကတော့တွေးလောက်တာတစ်ခုမှမပေါ်ခဲ့ဘူးပရင်းမောက်ဖွင့်လောက်ပြန်တော့လဲပန်းချင်လေးကတီးဝိုင်းကတီးတန်ကြားနေရသေးတာကလွဲလို့ကျုပ်ကတော့ဘာမှဖြစ်မလာစေခဲ့ဘူးဖြစ်ပြေးသွားသူတယောက် The man running bus တကယ်လို့များလမ်းတစ်လမ်းပေါ်မှာညဘက်လမ်းလျှောက်နေတော့လူတစ်ယောက်ကိုအဝေးကြီးကလေးကခုဘက်ကိုဥတီပြီးပြေးလာတာမြင်နေရတယ်ဆိုကြပါစို့မြင်ရတယ်လို့ပြောတာကရှေ့ကလမ်းဟာခမမော်ကလေးဖြစ်တယ်နေတယ်လကလည်းတာနေရာချောင်းမှာကျုပ်တို့အနေနဲ့အဲ့ဒီလူကိုလှမ်းပြီးမဖမ်းသင့်ဘူးအဲ့ဒီလူအနေနဲ့ကစုတ်တိစုတ်ပြက်ကြီးပဲနေနေသူ့နောက်ကတယောက်ကပဲပြေးလိုက်လာလိုက်လာကျုပ်တို့အနေနဲ့ကတော့သူ့ကိုလွတ်ထားပြေးလိုက်ရမယ်ဖမ်းနေကြမလို့
အကြောင်းကတော့ညက်ဘက်ကလည်းဖြစ်နေတယ်။ရှေ့မှာတွေ့နေရတဲ့လမ်းကမော်တော်တော်ကလေးဖြစ်နေတာ။လာတာနေရာတွေနဲ့ပတ်သက်လို့ကျွတ်တို့မှတာဝန်မှမရှိပဲ။ဒီပြင်ဒီလူနှစ်ယောက်ကစိတ်တူကိုယ်တူအပြင်းပြင်းရှောက်ပြေးနေတာဖြစ်ခြင်းဖြစ်ဦးမှာ။မဟုတ်ရင်လဲဒီလူနှစ်ယောက်ဟာတတိယလူတစ်ယောက်နောက်ကိုပြေးလိုက်နေတာဖြစ်ကောင်းဖြစ်မယ်။မဟုတ်ပြရင်ပထမလူဟာမတော်မတရားလိုက်ခံနေရသူဖြစ်ခြင်းဖြစ်နေမှာ။မတော်ဒုတိယလူကအနောက်ကတက်ဖို့ပြေးလိုက်လာတာဆိုရင်ကျွတ်တို့ကလူသက်မှုနဲ့ပတ်သက်သွားနိုင်တယ်အဲ့လိုမှမဟုတ်ပြန်ရင်လဲဒီလူနှစ်ယောက်ဟာတယောက်နဲ့တယောက်ဘာမှမပတ်သက်ပဲသူတို့ဘာသာအိမ်ပြန်အိမ်မယ်ရဲ့လို့ပြေးချလာကြရလဲဖြစ်ကောင်းဖြစ်မယ်မဟုတ်လဲအဲ့ရကရောင်ထပြီးရှောက်ပြေးနေရလဲဖြစ်နိုင်တယ်ပထမလူမှာလက်နဲ့လဲပါကောင်းပါမယ်ဘလို့ဖြစ်ဖြစ်ပါဗျာကျုပ်တို့လဲပင်ပန်းလာပါပြီဝိုင်းတောက်တာလဲများခဲ့ပြီမဟုတ်ဘူးလားဝမ်းသာဖို့ကောင်းတာကနောက်ဘက်ကဒုတိယလူတယောက်ကိုကျုပ်တို့မတွေ့ရတာပဲခရီးသွားတပတ်စံကြတဲ့ဒါစီးမယ်လို့ဘုရားစင်းရံပေါ်မှာစောင့်နေတုန်းကျုပ်ဟာဒီကဘာကြီးအထဲမှာဒီမြို့မှာကျုပ်ရဲ့မိသားစုအထဲမှာစသဖြင့်ရှိနေတဲ့ကျုပ်ရဲ့နေရာနဲ့ပတ်သက်လို့မရေမရာဖြစ်မိလိုက်တယ်ဘယ်ဖွယ်စည်းထဲမှာဖြစ်ဖြစ်ကျုပ်နေနဲ့ဘာလုပ်နိုင်နေမလုပ်နိုင်ဘူးဆိုတာကိုတော့ခံမှန်းပြီးမပြောနိုင်ဘူးကျုပ်ဒီဘုရားကစင်းရံပေါ်မှာဘာလုပ်နေလဲဆိုတော့ခက်ခိုင်မှမပြောနိုင်ဘူးဘာဖြစ်လို့ဒီကြိုးစားကိုကင်ထားရတာရောဘာဖြစ်လို့ဒီတဲ့ထားတဲဆောင်သွားမယ်တော့ကိုလိုက်သွားမှာရောဘာလို့လူတွေကတဲ့ထားမရှိဘဲတိတ်တိတ်ဆိတ်ဆိတ်လမ်းလျှောက်နေကြရတာရောအဲ့လိုမှမဟုတ်ရင်ဘာဖြစ်လို့လူတွေကဆန်ရှိကပြခန်းတွေကိုရက်ကြည့်နေကြရတာရောဘသူကမှတော့လဲကျုပ်ကိုမေးရယ်စမ်းရယ်မရှိဘူးဒါကလည်းစိတ်ဝင်စားစရာမှမဟုတ်ဘဲကိုတဲ့ထားကဘုရားတစ်ခုနားကိုရောက်လာတော့အမျိုးသမီးကလေးတစ်ယောက်ကအဲ့ဘုရားမှာဆင်းမှာဖြစ်လို့ဆင်းနဲ့တက်တဲ့လေကနာတော့ရက်နေတယ်။အမျိုးသမီးကလေးကကြုတ်တွယ်ထူးထူးခြားခြားထင်းထင်းရှားရှားဖြစ်နေတယ်မှလှမ်းများတော့ကင်လို့ရမလို့ပဲ။သူကအနှံ့အောင်ဝတ်ထားတယ်။သူ့စကက်ကအတွတ်နေဟာငြိမ်သက်နေတယ်။ဝတ်ထားတဲ့ blouse အင်ကြီးကတင်းတင်းရင်းရယ်။ကော်လာကပိုးသားဖြူစားနေ။သူ့ဘဲဘက်လက်ကတဲ့ရထားကိုလက်ဖွားနဲ့ထောက်ထားတယ်။ညာဘက်လက်နဲ့ကင်ထားတဲ့ထီးကတော့တရထားရဲ့ဒုတိယလေကတဲ့ပုံမှာထောက်ထားတယ်။သူ့မျက်နှာကညိုတိုတိုရဲ့။နှာခေါင်းကတော့အဖျားပိုင်းကခက်ခက်ကခက်လုံးလုံးပေတဲ့နှာရန်ကတွေ့။သူ့စပင်ကညိုပြီးတန်တယ်။နှစ်ဖူးရဲ့ညာဘက်အချမ်းပေါ်မှာစပင်ခွေကလေးတွေကျနေတယ်။သူ့နေရက်ကခက်သေးသေးရဲ့။အနေတော်ပဲ။ကျုပ်ကလည်းသူ့နောက်နားမှာကက်ပြီးရက်နေတော့သူ့ရဲ့ညာဘက်နေရက်ရဲ့နောက်ဘက်တစ်ခုလုံးကိုမြင်ရတယ်။အရင်ပိုင်းကလေးအောင်တွေ့ရသေးတယ်။အဲ့ဒီတော့ကျုပ်တွေးကြည့်မိတယ်။သူ့အနေနဲ့ဘာဖြစ်လို့သူ့ကိုယ်သူမှန်အောင်မိပဲပါဇက်ကလေးကိုအသာပေးပြီးဘာမှမပြောပဲနေတာရောအဝဲအထဲ closes အနာဟုမူတွင် dresser suit ဘာသာပြန်နေဆိုလိုရင်းမှာအတူတူတခါတလေအတွက်ညွေမိတ်တွင် ਨੇ ဘောင်းဘောင်းချွတ်ချွတ်လှလှပပချုပ်ထားတဲ့အဝဲအထဲတွေကိုလှလှပပကိုခန္ဓာကလေးတွေအပေါ်မှာဝတ်ဆင်ထားတာကိုတွေ့ရတဲ့အခါဒီတိုင်းတော့ဖြင့်အရှိကြနေမယ်မဟုတ်ဘူးရဲ့လို့တွေးကြည့်လိုက်မိတတ်တယ်။မိဘနဲ့တိုက်ပြီးဆက်မရလောက်တွန့်ကြည့်လာမယ်။ရှော်လို့မရလောက်ကြီးတက်လာမယ်။အဲ့ဒီခါမှာတော့ဘယ်မင်းကလေးကမျှဒီအဖိုးတန်လှတဲ့အဝတ်ထည်ကိုနေ့စဉ်မနက်တိုင်းဝက်ညနေကျချွတ်ရဲ့လို့လှုပ်ချင်တော့မှမဟုတ်ဘူး။ကိုကိုကိုလူရည်စရာလူယွန်စရာဖြစ်အောင်လုပ်မှမဟုတ်ဘူး။ဒါပေမဲ့လေကိုကရအချွတ်ချက်ချလာလာပပအသားရည်ကောင်းကောင်းသပင်းတန်တန်ချွတ်ချွတ်လာလာမင်းကလေးတွေကိုနေ့စဉ်နေ့တိုင်းသူတို့ဝတ်ဆင်ထားတဲ့တဘာဝအလှအတိုင်းတွေ့ရတတ်ပြန်နေ။မှန်ထဲမှာမြင်နေရတဲ့သူတို့မျက်နှာလှလှကလေးတွေကိုသူတို့ဘာသာထိမ့်သိမ့်ထားနိုင်ကြရပုံပဲ။တညနေပဲရောက်ရင်တော့ဖြင့်အဲ့ခံပွဲတစ်ခုခုကအပြန်မှန်ထဲကိုအကြည့်မှာဖန်တရားကြည့်လို့ဖောင်းပွတ်ဖုံတက်နေပြီးလူတိုင်းကသိနေကြပြီးသားဖြစ်နေတော့တဲ့သူတို့ကိုသူတို့သာမြင်ရရင်ဖြင့်ရှေ့လျှောက်ပါမျှဝတ်ရစရာမရှိတော့ဘူးဆိုတာကိုသာမြင်လာကြမှာပါ။အပေခံ The Rejection ကောင်မကလေးတယောက်နဲ့တွေ့တော့ကကျုပ်ကခက်ခါရရနဲ့ပြောဘူးတယ်ကျုပ်နဲ့လိုက်ခဲ့ပါလို့သူကဘာမှပြမပြောပဲဆက်လျှောက်သွားတယ်သူ့အနေနဲ့ဆိုလိုလိုက်တာကရှင်းကနာမည်တလုံးနဲ့အထင်ကြီးရမျိုးစားနေစားကြီးလည်းမဟုတ်ဘူးတိုင်းရင်းသားလူနီအရင်တယောက်ရဲ့အဆက်ပေါင်မျိုးနဲ့ဖုံဖုံထွားထွားအမေရိကန်ကြီးတို့အကြည့်ကလည်းတည်တည်ငြိမ်ငြိမ်အသားရည်ဆိုတာကလည်းမြခင်ပြင်ကြီးတွေကိုဖျက်တိုက်လာတဲ့လေတံခန္ဓာပြီးဖြည့်စည်းသွားတဲ့မြည်ရည်နဲ့
စေးထားတဲ့အသားရည်မျိုးလိုလည်းမဟုတ်ဘူးရှင်ကဘဲမှလည်းမရောက်ဘူးခကြီးများသွားပြီးရင်သူတို့ရှိရကုန်များသွားပြီးကြည့်စမ်းပါဒီတော့ကျမအမေးစမ်းပြရစေကျမလိုချောချောလလမိန်းကလေးတယောက်ကဘာဖြစ်လို့များရှင်ခေါ်ရနောက်လိုက်ရမှာတော့ခမရမင်းနေလို့ဖြစ်မှာပါခမရကိုလည်းဘဲမော်တော်ကားကြီးကမှဒီလမ်းတွေပေါ်ကနေတဲမသွားကြဘူးပါဘူးတတရဲ့ဝယ်စားပြီးခမရနဲ့တွဲလာတဲ့ဘဲယောက်ျားတွေကမှလည်းခမရနောက်ကဝမ်းရံလိုက်လာရင်ကောင်းကြီးဩဘာပြေးနေကြမှာမဟုတ်ပါဘူးမနေ့ကຫນွေဦးမှာခမရကိုလုံးပေါ်အင်ဂျင်နဲ့အတွန့်နေပါတဲ့စကက်ဝဲလာတော့ကကျွတ်တော့ဝိုင်းလောင်ချသေးရဲ့လေအဲ့ဒီတော့ကများခမရအတိတ်ကြီးနဲ့လှဲ့များပြုံးပြလိုက်သေးတယ်ဟုတ်ပါကျွတ်တော့နှစ်ယောက်စလုံးမှတ်ပါပေးတယ်ဒီတော့ကျွတ်တော့အကြောင်းတွေဟာငင်းမရလောက်အောင်မှန်နေပြီရဲ့လို့စိတ်ထဲဆွဲမနေအောင်အကောင်းဆုံးကတော့ကိုလန်းကိုတော့တာပဲလို့ခမရမထင်ဘူးလားအပြော်ရန်ဂျော်ဂီတို့စဉ်းစားကြည့်စရာ For the consideration of amateur jockeys and now we မူရင်တော့ For jockeys to ponder ဟုဘာသာပြန်သည်ဂျော်ဂီမှာအများတော့အများသိနေသောစလုံးစကလုံးဖြစ်နေ၍ပြိုင်မြင့်စည်းသမားဟုမပြန်တော့ပဲဂျော်ဂီဟူ၍သာအတန်ဖလဲယူသည်မြင်းပြိုင်ပွဲမှာအနိုင်ရခြင်းနဲ့လူတစ်ယောက်ကိုရောဖြင့်ဘလို့နည်းနဲ့မှစိတ်ပြောင်းသွားအောင်လုပ်နိုင်လိမ့်မယ်မထင်ဘူးဒီတကြောမှာတော့အတော်ဆုံးမြင်းစည်းသမားပဲလို့အခေါ်ခံရပြီးကြော်ကြရလေတော့တီဝိုင်းကတီးမုတ်လိုက်လေတိုင်းခေါင်းထဲမူးနှောင်းတော့ဖြစ်လာအောင်ကိုပီတိဖြစ်စရာကပြင်းထန်တာရလိုက်မိတဲ့နောင်တကိုဖြင့်နောက်တနေ့မိုးလင်းတဲ့အထိတဲလို့တော့မသွားကျင်တော့ဘူးကျွန်တော်တို့ရဲ့ပြိမ်ဘက်တွေကအားကြကြတယ်သူတို့တွေကတော့အချိန်တွေကိုသဘောပေါက်တဲ့သူတွေအထက်ရောက်ဩစာတိတ်ကမရှိတဲ့လူတွေပေါ့ဒါပေမဲ့လည်းခုလိုကျွန်တော်တို့ကိုကြိုးစုံနေကြတဲ့လူအုပ်တွေကြားကလမ်းချင်းကလေးတဲကနေရှေ့စီကကွက်လက်စီကိုစီးဝင်လာတဲ့အခါမှာတော့ဘဝင်မကြစရာပဲရှေ့စီကကွက်လက်ကလည်းမကြခင်ပဲလူသူလေးပါရှိတော့မှာမဟုတ်ဘူးအပြင်းပြင်းမြင်းလာစီးတဲ့လူတွေပဲရှိတော့မှာကျွန်တော်တို့မိတ်ဆွေတွေကတော့အနိုင်ရလိုက်တဲ့လောင်းကြီးကိုအပြေးအလွှားနဲ့သွားပြီးထုတ်ယူကြတယ်ခလန်းလန်းကလောင်းကြီးငုတ်ရီထုတ်ပြီးတဲ့ဒိုင်းတွေရှိရကနေဟေးလာဝါလာလို့ရင်းလက်မြောက်ဝေးရမ်းပြီးကျွန်တော်တို့ရှိရဘက်ကိုအော်ဟစ်နေကြတယ်ဒါပေမဲ့လည်းကျွန်တော်တို့ရဲ့မိတ်ဆွေရင်းတွေကတော့ကျွန်တော်တို့ရဲ့မြင်းတွေဘက်ကမလောင်းကြဘူးမလောင်းကြတာကရှုံးသွားခရင်ကျွန်တော်တို့ပေါ်ဒေါသထွက်နေကြရမှာဆိုလိုပဲခုတော့ကျွန်တော်တို့မြင်းကပထမဝင်နေသူတို့တွေမနိုင်ကြဘူးသူတို့နားစီကဖြစ်လာတော့တစ်ဖက်ကိုလှည့်နေကြတယ်ပွဲကြည့်စဉ်ကိုကြည့်ရင်တွေးနေကြမှထင်ရဲ့ကျွန်တော်တို့ရဲ့ပြိုင်ဘက်တွေကနောက်ဘက်နားစီမှာမြင်းကုန်းပေါ်မှာအကြသားထိုင်နေလို့သူတို့ရဲ့ကံမကောင်းအကြောင်းမလာခဲ့ပုံကိုသုံးသပ်ရင်ဘာကြောင့်တို့ဘက်ကိုဒီလိုမတရားမှုကြောက်ရွံ့ခဲ့ရတယ်လဲဆိုတာချင့်ချိန်ကြည့်နေကြပုံပဲအခုကလေးတွေစီးတဲ့ပွဲများပြီးလို့မြင်းပြိုင်ပွဲအစ်တပွဲများပြန်ဆိုင်ရင်ကောင်းပါလို့စိတ်ကူးနေကြဝင်ရတယ်အမျိုးသမီးတွေရဲ့အမြင်ထဲမှာတော့အနိုင်ရတဲ့လူကိုကြည့်ရတာရည်စရာပဲနိုင်ထားလို့ဘဝင်ကြနေပုံရပေတဲ့တယောက်ပြီးတယောက်မဆုံးနိုင်အောင်လက်ဆွဲနှုတ်ဆက်နေရတာဆက်လံပေးနေရတာကောင်းညွတ်ပြရင်မားရင်တော့တားရင်တော့လှုပ်ရတာအဝေးစီကိုလှမ်းလက်ပြရတာမျိုးတွေလုပ်နေရရှာတာဟုတ်အဲ့ဒီတော့ရှုံးတဲ့လူတွေကတော့ပါဇက်ကိုအသာပိတ်လို့မတိမတာခတွတ်တွတ်ဟီနေတဲ့သူတို့ရဲ့မြင်းဆက်ကိုသာအသာတက်နေကြလေရဲ့အဆုံးမှာတော့အတော်ကလေးညိုနေခဲ့တဲ့မိုးဟာဆလို့ရွာနေပါဘကောလမ်းပေါ်ကပထင်းပေါက် The window on the street ဘသူပဲဖြစ်ဖြစ်ပါအဖော်မဲလို့တကိုယ်တည်းနေရတဲ့ဘဝမှာအပေါင်းဖော်ကလေးများရှိရင်ကောင်းပါပဲလို့မကြခဏစိတ်ထဲဖြစ်မှာပဲဒီလိုဖြစ်ရတယ်ဆိုတာကလည်းနေတိုင်းလိုအလုံးမှာပဲဖြစ်ဖြစ်ရာသီဥတုပြောင်းလိုပဲဖြစ်ဖြစ်ဘာကြောင့်ပဲဖြစ်ဖြစ်သူ့အနေထားကတော့ဖြင့်ပြောင်းမယ်မထင်ဘူးလို့မြင်ထားတာကိုဒီတော့လဲမိစရာတွဲစရာတိုးတိုးဖို့ကလေးများရရင်ကောင်းမှာပဲလို့မျှော်ရမှာပဲအဲ့လိုမျှော်တဲ့လူတယောက်အဖို့တော့လမ်းဘက်ကိုမြင်ရတဲ့ပတင်းပေါက်မရှိလို့မဖြစ်ဘူးသူ့အနေနဲ့ကအဲ့လိုအနေထားမှာဖြစ်ပေတဲ့ဘာမှမမျှော်ဘူးပဲထားအောင်လူပန်းစိတ်ပန်းဖြစ်နေတဲ့လူတယောက်အနေနဲ့ပတင်းပေါက်နားကိုသွားပြီးမြင်းမြင်းကရလူသူလေးပါးကနေအထက်ဘဝအထိကြည့်နိုင်တယ်ဗျာအဲ့ဒါလို့မှမကြည့်ချင်အောင်ခေါင်းကလေးအသာငဲကြည့်လိုက်အောင်နဲ့မြင်းတွေကသူတို့ဆွဲနေတဲ့လှဲတွေအသံတွေစီတည်သွားမှာဒီတော့လဲဗျာအဆုံးမှာတဟဇာတာဖြစ်ဖို့ကောင်းလာတဲ့လူအတိုက်မြုံကြီးအထိတော့ရောက်သွားမှာပဲလူနီရိုင်းဖြစ်ချင်တဲ့အတွေ့ Longing to be a red Indian လူနီရိုင်းမှာ red Indian ကိုဆိုလိုသည်ရှေးကပြန်ဆိုလေးရှိသည့်အတိုင်းပြန်ဆိုထားခြင်းဖြစ်သည်ရှင်နစ်ကာလာရင်မူထိုအသုံးနှုန်းမှာရိုင်းပြသည်အမေရိကန်ပြည်ထောင်စု၏အရင်ခံ
ဌာနတိုင်းရင်းသားများဟုခေါ်ဆိုလာကြသည်အာလူနေရိုင်းများဖြစ်ခဲ့ရင်ဗျာစစ်ချီတန်ကြားရတဲ့ဆိုတာနဲ့မြင်းကိုစီးလို့လေစုံမြော့ပြစ်မှာလှုပ်ရှားနေတဲ့မြေပြင်ပေါ်မှာတုံခါတော့အောင်စီးပြစ်မှာမြင်းပြေးအောင်ဖနှောင်းကစုကိုမတုံးရတော့တဲ့အထိနှင်ပြစ်မှာဒါပေမဲ့ဖနှောင်းမှာကစုမှမရှိပဲနှင်နံကိုလှည့်ပြစ်လိုက်ရတဲ့အထိစီးပြစ်မှာဒါပေမဲ့နှင်နံကမှမရှိပဲရှိတဲ့တဲ့ကြီးလိုက်တယ်ဆိုရင်တော့လေမြင်းစီးသွားရမယ်ကွင်းပြင်ကြီးဆိုတာကလည်းမရှိပြန်ဘူးခုမှကြီးလိုက်ပြီးတော့မြင်းဆက်တို့မြင်းကောင်းတို့ဆိုတာကမှလည်းမရှိမှမရှိကြပဲတပင်တွေ the trees ကျွန်တော်တို့တွေနှင်းတွေတဲကတပင်ပင်စင်ကြီးတွေလိုပဲအမြင်ရတော့ဖြင့်မျက်နှာပြင်ပေါ်မှာအตาကလေးတင်ထားတဲ့ပုံပဲအตาတွန်းလိုက်ုံနဲ့ရွှေ့သွားတော့မလို့ပဲမဟုတ်ဘူးဘသူမှမရွှေ့နိုင်ဘူးမြေကြီးထဲမှာခိုင်ခိုင်မြဲမြဲဆွဲနေတာဒါပေမဲ့ကြည့်အဲ့ဒါကကအမြင်တစ်ခုတတ်တတ်ပဲမပျော်ရွှင်ခြင်း and happiness နိုဝင်ဘာလရဲ့ညနေဘက်လောက်ရောက်ချိန်မှာကြုံလဲသိပ်ပြီးထိမ့်သိမ့်မထားနိုင်တော့လို့စိတ်ထဲရှိတဲ့အတိုင်းကြုံခန်းထဲကကော်စောပေါ်မှာမြင်းခွင်းထဲကမြင်းများလို့လှည့်ပတ်ပြီးရှောက်နေလိုက်မိတော့တယ်ရုတ်တရက်လမ်းပေါ်ကမီးအောင်ကြောင့်လှည့်ပြစ်လိုက်မိတယ်ဒီတော့အခန်းရဲ့နောက်ဘက်မှာကြည့်မှန်ရွယ်လောက်ရှိတဲ့ဟာတစ်ခုတွေ့လိုက်ရတယ်ဒီတော့ကြုံခက်ချစ်ချစ်អော်လိုက်မိတယ်អော်တာអော်ရတယ်တစ်ဖက်ကဘာမှမတုတ်ပြန်လေတော့អော်တန်ဟာကြည်တဲ့ကြည်လို့သာသွားတော့တယ်အဲ့ဒီတော့နေရာမှာရှိတဲ့တက္ကမကြီးဟာအတွင်းဘက်ကိုပွင့်လာတယ်အလော30ရင်းနဲ့တက်တက်ကိုအလော30နဲ့ဖွင့်လိုက်တာပဲအလော30ဖြစ်နေတယ်မလမ်းပေါ်ကလဲဆွဲတဲ့မြင်းတွေတောင်စစ်မေပင်ကမြင်းများလို့လဲကိုဆန့်လို့ပဲအိမ်ထဲကအဆောင်ကူးတဲ့ဇင်းကြံလမ်းပေါ်မှာကမင်းမထွက်ရသေးဘူးပိမ့်ပိမ့်ပြအောင်မှောင်နေတယ်အဲ့ဒီမှာကလေးရွယ်တစ်စိတ်ကလေးတစ်ကောင်ပေါ်လာတယ်သူကလှုပ်နေတဲ့ကြမ်းကင်းပေါ်မှာအသာခြေပြားထောက်ရက်နေလိုက်တယ်အခန်းထဲကတဝက်တစ်ပြက်လောက်ထွန်းထားတဲ့မီးရောင်ကသူ့မျက်စိထဲမှာဘာမှမမြင်ရအောင်ချိန်သွားပုံရတယ်သူကသူ့မျက်နှာကိုလက်နဲ့အုပ်ထားလိုက်တယ်ဒါပေမဲ့ရုတ်တရက်အတော်နေသားတစ်ချက်ဖြစ်သွားပုံရတယ်သူကပရင်းပေါက်ဘက်ကိုလှမ်းကြည့်လိုက်တယ်။ပရင်းပေါက်မှာစိုက်ထားတဲ့တိုင်တွေကိုကြော်ပြီးကြည့်။အောက်ဘက်ကလမ်းမီတွေကြောင့်ပေါ်နေတဲ့အလင်းရောင်ဟာအပေါ်ဘက်မှာမှောင်နေတဲ့နေရာအထိရောက်နေတာတွေ့ရနိုင်တာကို။ပွင့်နေတဲ့ဒကမာကြီးရဲ့ရှေ့မှာသူကနယ်ရန်ကိုညာဘက်တောင်မှီပြီးရက်နေတယ်။အပြင်ဘက်ကလေစင်းတွေကသူ့ခြေမျက်စိကိုတိုးဝင်လာပြီးသူ့ဇက်နဲ့နှစ်ထင်းနှစ်ဖက်ကိုဖျက်တိုက်သွားတယ်။ကျုပ်ကသူ့ကိုခဏကြာအောင်ကြည့်နေလိုက်ပြီးမှ"ကောင်းတော်ညနေခင်းပါပဲ"လို့နှုတ်ဆက်ရင်းမီးလင်းဖို့နှစ်ဘေးမှတန်းမှာချိတ်ထားတဲ့အပေါ်အင်းကြီးလမ်းယူလိုက်မိတယ်။ယူလိုက်ရတာကအဲ့ဒီမှာအဝယ်စားမလုံးမချုံနဲ့ရက်မနေခြင်းလို့ပဲ။ကျုပ်အနေနဲ့အထိုင်ကျသွားအောင်သွေးလာအောင်ဆိုပြီးဘာမှထပ်မပြောသေးပဲပါဇက်ကိုခဏဖွင့်ထားလိုက်မိတယ်။ကျုပ်ပါဇက်ထဲမတော်တရော်ရတာမျိုးရလိုက်မိပြီးမျက်တောင်တွေလှုပ်လာတယ်။တကယ်တော့ခုလိုတွေးလိုက်ရတာဟာအမှန်ပြောရင်ကျုပ်အနေနဲ့မျှော်ကောင်းမျှော်ခဲ့မိပေတဲ့မတွေ့ခြင်းမမြင်ခြင်းလားဘူး။ကောင်ကလေးကတော့နယ်ရန်နားမှာပဲသူရက်နေတဲ့နေရာမှာရက်နေတုံးပဲ။ညာဘက်လက်ကနေရံမှာဆန့်ပြီးထောက်ထားတယ်။နေရံကဆေးတုပ်ထားတယ်ဆိုပေမဲ့ကျန်းနေလေတော့သူ့လက်ချောင်းကလေးတွေနဲ့ထိလိုက်တဲ့အခါသူ့လက်ထိတ်ကလေးတွေနာသွားတာကိုသူ့ဘာသာနားမလည်အောင်ဖြစ်နေတယ်။အဲ့ဒီအခါပါးကလေးတွေတောင်ရဲသွားတယ်။ကျုပ်ကမေးလိုက်မိတယ်။ခင်ဗျားတွေ့ချင်တာတကယ်ပဲကျုပ်ကိုလား။မှားများမှားနေသလား။ခုလိုအဆောက်အုံကြီးထဲမှာတော့ခက်လွယ်လွယ်နဲ့မှားနိုင်တာပဲ။ကျုပ်နာမည်ကတော့ဘသူပဲပါပဲ။နေတာကတတိယအထက်မှာဒီတော့ခင်ဗျားတွေ့ချင်နေတာကျုပ်ဟုတ်ကဲ့လား။တူတူလို့ကောင်ကလေးကလှည့်ပြောရင်အားလုံးခွတ်တီပဲလို့ဆိုတယ်ဒီလိုဖြစ်အထဲကိုဝင်ခဲ့လေကွာကျုပ်တကားပိတ်လိုက်ခြင်း ਨੇ ကျွန်တော်ခုနေမဲ့ပိတ်ပြီးပြီဘာမှပူမနေပါနဲ့ခမရဘာသာစိတ်အေးထားလိုက်စမ်းပါကျုပ်ကစိတ်အေးပါတယ်ဘာပြဿနာမှမရှိဘူးဒီဆောက်အုံထဲကဒီဘက်ဇင်းကြံတကြောမှာလူတွေအများကြီးနေကြတယ်ကျုပ်လူတိုင်းနဲ့တွေ့တယ်အများစုကခုလိုအချိန်လောက်မှာအလုတ်ကအိမ်ကိုပြန်လာလိမ့်ရှိတယ်ကျုပ်တို့ခန်းထဲမှာပြောဆိုနေရတွေကိုကြားရင်သူတို့အနေနဲ့ဘာများဖြစ်နေကြပါလဲဆိုပြီးသိရအောင်လို့အခန်းထဲဝင်လာကြလိမ့်မယ်။ဒါကပုံမှန်ပဲကိုလူတွေအနေနဲ့ကတနစ်တာအလုံးအလုတ်လုတ်ကင်နေခဲ့ကြရတာ။အလုတ်ပြီးတော့အိမ်ပြန်ရောက်တော့တယောက်ကဩဇာလာပေးတာဘယ်ခံကျင်မမလဲ။ညနေဘက်ကလေးမှာလွတ်လွတ်လပ်လပ်နေချင်ကြမှာပေါ့။ခင်ဗျားလည်းကြုတ်သိတယ်လို့သိမှာပါ။ဂိုင်းဒီတော့ကြုတ်တကားကိုပြေးလိုက်စမ်းပြစေ။ဘာပြောတာတော့ခင်ဗျားဘာဖြစ်နေရတော့ကျွန်တော်သဘောပြောရရင်တိမ်လုံးမှနေကြတဲ့လူတွေအားလုံးလာရင်ကောဘာဖြစ်တော့ထပ်ပြီးများပြောစမ်းပြရစီတက္ကမကြီးကိုကျွန်တော်ပိတ်ပြီးပြီခမရအနေနဲ့ခမရတယောက်သေးပဲတကားပိတ်နေနေများထင်နေသလားကျွန်တော်ကတော့တောင်းခက်ပြီးပြီဒီလိုဆိုကောင်းပါကျုပ်ကလည်းဒါပဲလိုချင်တာပါတကယ်တော့ခက်ဖို့တော့မလိုပါဘူး
ခမရလည်းဒီရောက်နေတဲ့အတူတူကိုယ့်အိမ်လိုသာသဘောထားပါကျုပ်ကတော့ခမရကိုနေပါသွားပါလို့မတိုက်တွန်းချင်ဘူးကျုပ်ကခမရကိုအဲ့လိုများပြောစီချင်သလားခမရကျုပ်အကြောင်းကောင်းကောင်းသိရလားမသိဘူးကျွန်တော်အဲ့ဒါကိုပြောပြနေဖို့မလိုပါဘူးဒီထက်ပိုပြီးတော့လဲကျွန်တော်ပြောပြနေစရာမလိုပါဘူးကျွန်တော်ကခလေးပဲဘာလို့ဒီအကြောင်းတွေစာချက်နေမှာရောမချက်ပါဘူးဗျာဟုတ်တာပေါ့ခလေးပဲရှိသေးတာကိုဒါပေမဲ့ခမရကတိတ်တော်မသေးဘူးခမရအရွယ်ရောက်နေပြီပဲခမရသာတကယ်လို့မင်းကလေးဆိုရင်ခုလိုကျုံတဲ့အခန်းတစ်ခန်းထဲမှာအတူတော့ပေပြီးနေဖို့တော့မတင်လာဘူးကျွန်တော်တို့အနေနဲ့ဒါရီတွေးပူနေဖို့မလိုပါဘူးကျွန်တော်အနေနဲ့ပြောချင်တာကခမရအကြောင်းအတော်သိလာရပြီတဲ့ကျွန်တော်အနေနဲ့မြင်မြဆဆတားမြစ်မနေနိုင်ပါဘူးကျွန်တော်တို့ပြောတောင်ပြောင်းနေမပြောနိုင်အောင်လောက်တာတားနိုင်တာဒါတော့ခမရကကျုပ်ကိုကျေးဇူးတင်နေသေးတာတော်ပါဗျာကျွန်တော်တကယ်ပြောတာပါတော်ပါနောက်တစ်ခုရှိသေးတယ်ခမရကိုတသက်လုံးတိလာတာလည်းမဟုတ်နေရာတကာမှာတိနေခဲ့တာမျိုးလည်းမဟုတ်အထူးသဖြင့်ခုလိုအမောင်ထဲမှာဘလို့တိမှာရောခမရအနေနဲ့မီးရောင်နည်းနည်းမြှင့်လိုက်ရင်တော့ကောင်းမယ်မဟုတ်သေးဘူးမီးရောင်မြှင့်လိုက်လို့ကောင်းမယ်မထင်ဘူးဒါပေမဲ့ကျွန်တော်အနေနဲ့ခမရကကျွန်တော်ကိုချင်းချောက်နေခဲ့တယ်လို့ပဲမှတ်ထားလိုက်မယ်ဘာပြောလဲခမရကိုချင်းချောက်တယ်ဟုတ်လားမဟုတ်ကဟုတ်ကဗျာကျုပ်ကအစိုးမခမရကျုပ်စီရောက်လာတာကိုဝမ်းမြောက်နေတာအစိုးမလို့ပြောရတာကကိုယ်ဆိုအတော်တော်နှောင့်နေပြီမဟုတ်လားခမရဘာလို့ခုလိုတိတ်နောက်ကျမှလာရဲဆိုတော့ကျုပ်စဉ်းစားလို့မရဘူးခမရကိုတွေ့တာနဲ့ဝမ်းမြောက်သွားတာနဲ့ကျုပ်ဘလုံးပထွေးပြောမိတာကိုခမရတိချာနားလည်ဖို့မရဘူးကျုပ်ဝန်ခံရမယ်ဆိုရင်တော့ကျုပ်ကိုယ်တိုင်လည်းစဲ့ကြည့်မကမရည်မရာဖြစ်ဘူးလေကောင်းပြီခမရပြောတဲ့အတိုင်းခမရကိုကျုပ်တနည်းနည်းနဲ့ချင်းကြောက်ခဲ့တယ်ပဲထားတော့ဖះဆူရစေရတော့ဒီအကြောင်းညင်းမနေကြဆိုနဲ့ဒါပေမဲ့ခမရကဘလို့လို့အဲ့လိုယုံနေရတော့ခမရကဘာဖြစ်လို့အဲ့ဒီလိုစော်ကားမော်ကားလှုပ်ချင်ရတော့ခုလိုခမရကခဏတစ်ဖြုတ်လာတော့မှဘာလို့စိတ်နှောက်ရှက်ဖြစ်အောင်လှုပ်ရတာရောတစိမ့်တရံဆန်တယောက်ဆိုရင်တော့ခမရတက်ပူပြီးကျုံနဲ့ညှိလို့ရအောင်ပါဟုတ်ပြီဒါတော့ကျုပ်သဘောတူတယ်ဒီကိစ္စကအစမ်းတကျယ်မဟုတ်ပါဘူးဘလို့တစိမ့်တရံဆန်တယောက်ပဲဖြစ်ဖြစ်ခမရနဲ့ဘလို့ရင်းနှီးလာရင်းနှီးလာကျွန်တော်ကတဘာဝတရားရခမရနဲ့ရင်းနှီးပြီးသားခမရလည်းတည်ပြီးသားပဲဘာလို့ဝမ်းနေနေရမှာရောခမရအကြံဖန်တွေလှုပ်ချင်တပါဆိုရင်တော့ကျွန်တော်ကူပဲသွားတော့မယ်ဟုတ်ပါဗျာခမရကျုပ်ကိုအဲ့လိုတော့ပြောရတဲ့ကိုခမရနည်းနည်းများအရေးလုံမနေဘူးလားခမရကျုပ်ခန်းထဲမှာဆိုတာမမေ့နဲ့ခမရဟာစောက်တီးရမရခမရလက်ချောင်းကလေးတွေနဲ့ပတ်သက်နေတာကျုပ်ရဲ့နေရံတွေပဲကျုပ်ခန်းကျုပ်နေရံတွေဒီပြင်ခမရပြောနေတာတွေကအကျိုးမရှိအောင်နေမဟုတ်ဘူးရည်စရာလည်းကောင်းနေတယ်ခမရပြောတယ်ခမရရဲ့ဇယက်ကူကကျုပ်ကိုဒီလိုပြောဖို့တိုက်တွန်းနေခဲ့တယ်ဟုတ်လားခမရစိတ်ကတိုက်တွန်းလာလေလားခမရစိတ်ကတော့ကောင်းပါဗျာခမရစိတ်ဟာကျုပ်စိတ်ပဲပြီးတော့တကယ်လို့ကျုပ်ဟာတဘာဝတရားရခမရနဲ့ယင်းနေပြီသားဆိုရင်ခမရကတခြားမဖြစ်နိုင်တော့ဘူးအဲ့ဒါကယင်းနေတဲ့သဘောလားကျုပ်ပြောနေရဆော့ဆော့အကြောင်းတွေရှေ့ချောက်ကျွန်တော်ဘာဖြစ်မယ်ဆိုတော့ကောခမရသိသလားကျုပ်ကတော့ဘာမှမသိဘူးအဲ့နောက်ကျုပ်ကအိယာဘေးရစပွဲကလေးစီရှောက်သွားပြီးဖျောင်းနိုင်ထုံးလိုက်တယ်။အဲ့ဒီတော့ကကျုပ်ခန်းထဲမှာတန်းငွေသုံးရတဲ့မီးတို့လျှက်စစ်မီးတို့မှမရှိသေးပဲ။ပြီးတော့အဲ့ဒီစပွဲကလေးစီမှာအသာထိုင်နေမိတယ်။အတော်ကလေးညှိဝင်လာအောင်ထိုင်နေလိုက်မိတယ်။နောက်မှအပေါ်အင်ဂျီရှိကောက်ဝက်ဆိုဖာပေါ်မှာရှိနေတဲ့အုတ်ထုပ်ကိုယူပြီးစောင်းလိုက်တယ်။အပြင်ထွက်မှမို့ဖျောင်းနိုင်မီးကိုမှုတ်လိုက်တယ်။အပြင်ထွက်လာမှကလပ်ထိုင်ကခြေထောက်နဲ့ခလုတ်တိုက်မိသွားသေးတယ်။လေကားကဆင်းလာတော့တထထဲအတူအခန်းကနေတဲ့လူတစ်ယောက်နဲ့တွေ့ရတယ်။ဖေကောင်ကြီးအပြင်သွားအောင်မလို့လားလို့သူကလှေကားနှစ်ထပ်စီလန့်တက်နေရင်ခဏရပ်ပြီးမေးတယ်မသွားလို့ဘယ်လိုလုပ်မလဲလို့ကျုပ်ကပြန်ဖြေလိုက်တယ်ကျုပ်ခန်းထဲမှာတစ်စိတ်တစ်ကောင်ရောက်နေတယ်ခမရပြောပုံကတော့ဟင်းကျုပ်ပကံထဲမှာစပင်တမွေးကျနေတာများတွေ့ရတယ်လို့ပဲခမရဘာသာရည်စရာလို့ပြောချင်ပြောတစ်စိတ်ကတော့တစ်စိတ်ပဲအမှန်တော့အမှန်ပဲပေါ့ဗျာဒါပေမဲ့တစ်စိတ်မြုံတဲ့လူဆိုဘယ်လိုလုပ်မလဲခမရတစ်စိတ်ရှိတယ်ဆိုတော့ကျုပ်ယုံတယ်လို့မထင်ဘူးမဟုတ်လားယုံနာမြုံနာနဲ့ပါဆိုင်လို့တော့တိတ်လွယ်ပေါ့ဗျာမယုံတော့တစိနဲ့တကယ်တွေ့ရင်မကြောက်ရဘူးပေါ့ဟုတ်တော့ဟုတ်တယ်ဒီလိုကြောက်တာကလည်းမရင်မရကြောက်ရတာမျိုးမဟုတ်လားတကယ်ကြောက်တယ်ဆိုတာကကြောက်စရာဘာဆိုတာကိုသိထားတာကိုဒီတော့အဲ့ဒီအကြောက်မျိုးကြတော့လည်းလည်းနဲ့ဖျောက်လို့ပဲရမလဲခုကျုပ်မကအဲ့လိုကြောက်ရတာမျိုးအဖြစ်ပဲကျုပ်ဟာကနာမငြိဖြစ်ပြီးအိတ်ထောင်လေးကိုဆမ်းမိဆမ်းရရှောင်းနိုင်လိုက်မိတယ်ဒါပေမဲ့ခမရအနေနဲ့တစိရဲ့အသင်တံတန်ကိုခမရကမကြောက်ခဲ့ဘူးဆိုရင်ဘာလို့ကြောက်တယ်ဆိုတာ
ကိုဘသာပြန်ဆက်စေးမင်းမြန်ကြည့်နေတာပဲခမရတစိနဲ့မှတကယ်စကားမပြောဘူးပဲသူတို့ကိုဗာမေးမေးအဖြေကတက်တက်ပြန်မရဘူးဝိလေကြောင်ဘက်ကများတဗျာဒီတစိတွေကြည့်ရတာသူတို့ဖြစ်တည်နေတာကိုသိရရဘုံမရဘူးကျုပ်တို့မရရထက်တောင်ပိုသေးဒီတော့လေသူတို့ရရမရှိတာဟာတိတ်တော့အံ့စရာမဟုတ်ဘူးသူတို့ကိုကြွေးမွေးထားလို့ရတယ်လို့တော့ကြောက်ကြဘူးတယ်။အင်းခမရအတော်လေးတည်ထားတာကိုဟုတ်တယ်ကြွေးမွေးထားနိုင်တယ်။ဒါပေမဲ့ဗျာဘသူကအဲ့လိုလှုပ်ချင်မှမို့လဲ။ဘာဖြစ်လို့မလှုပ်ချင်ရမှာလဲ။ဥပမာဆိုပါတော့တစေမသာဆိုရင်လို့ပြောပြီးလက်ကလေးအပေါ်တစ်ထစ်တက်ပြီးကပြလိုက်တယ်။ဟုတ်သားပဲလို့ကြောက်ကပြောလိုက်တယ်။ဒါပေမဲ့လည်းနိုင်မယ်မထင်ပါဘူး။ကျုပ်ဒီအကြောင်းဆက်စဉ်းစားနေမိတယ်။ကျုပ်မိတ်ဆွေကြီးကတော့ဆက်တက်သွားလိုက်တာ။အပေါ်တစ်စစ်ဂျိုးခွေတော်ရောက်သွားပြီဖြစ်လို့ကျုပ်ကိုမြင်အောင်သူကောင်းကိုအသာငဲ့ပြီးကြည့်ရတယ်။အတူတူပါပဲလို့ကျုပ်ကလှမ်းအောင်ရင်းကျုပ်ခန်းထဲရတစ်စိကိုသာခမည်းယူသွားခင်းရင်ခမည်းနဲ့ကျုပ်တို့တေကန်းပြက်ပဲလို့ပြောလိုက်မိတယ်။အိုးကျုပ်ကနောက်တာပါဗျာလို့ပြောပြီးသူကခေါင်းကိုပြန်ယူလိုက်တယ်။ဒီလိုဆိုလဲပြီးတာပဲလို့ပြောလိုက်မိတယ်။ခုတော့ကျုပ်အေးလို့လူလမ်းလျှောက်ထွက်လာတာကိုအနောက်ရှက်ပေးမယ်လို့မရှိတော့ဘူး။ဒါပေမဲ့ကျုပ်ဝတာတကူတဲ့အထီးကျန်ဝိညာဉ်တော်ကိုခန်းစားရလွန်းတော့ဘော်ရက်ကကျုပ်ခန်းကျုပ်အိယာစီကိုပဲပြန်လာမိတော့တယ်ပြီပါပြီနားစင်မိခဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအခုလိုဝိထုတိုလေးတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သားဖို့ဖိတ်ခေါ်ချင်ပါတယ်